ပြချက်အိတ်လက်ကြီးနဲ့မတရားဘူးပေါ့အဲ့ဒါတရုတ်ကားတွေကလို့မိုးနဲ့ကြီးမိုးနဲ့မီးမတရားဘူးပေါ့နော်ရုံပိတ်ရကြမှာမိုးပြရတယ်ဆိုတော့အစင်မဖြစ်ရှင်တယ်ဥမာ ISD ဆိုပို့ဆိုတော့နော်ကိုကတချို့လူတွေဆိုလာသေးတယ်လက်မတွေပဲပို့တာဒီတုံတန်းဆိုလက်မတွေပဲပို့တာသူ့ရဲ့ဖုန်းလေးတွေရော message လေးကလာနေတာကြည်ရ message ကလာလို့လာလို့လာတော့လဲโอเคတဲ့နောက်ဆုံးတော့ဒီတောင်းအောင်ကြော်နိုင်ခဲ့ပြီပေါ့ရှူပြီကြီးတဲ့ကောင်ယူပြီဘာလေးလဲဟာတကယ်လွဲ့ကြီးတဲ့ကောင်တော့စိတ်ညစ်လာတယ်လားသူကနောက်လုံးဖြစ်နေလို့ဟမ်လွဲရမှာတော့လွဲနေတယ်အလွဲတွေကအလွဲဆုံးအလွဲတွေရဲ့အကြောင်းကိုโอเคအလုံးမင်္ဂလာပါ Situation Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကတော့ပြည်တော်မှာလွဲတယ်ဆိုတာကလည်းတော်တော်များများ scale နဲ့လွဲလို့မရဘူးเนาะဒီတစ်ခါကျွန်တော်တို့ reaction တွေနဲ့တူတူကြည့်ရှုပါမယ် video ကတော့လွဲရမှာတော့လွဲနေတယ်အလွဲတွေကအလွဲဆုံးအလွဲတွေရဲ့အကြောင်းကိုဘယ်သူတွေကဘယ်လိုစကေးကြမ်းပြီးတော့မှလွဲထားလဲဆိုတော့ကျွန်တော်တို့တူကြည့်ရှုပါမှာဖြစ်ပါတယ်အဲ့တော့အားလုံးပဲပုံပုံပါလေးနဲ့ကျွန်တော်တို့လိုက်ပါကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်ဆိုအစီအစဉ်စလိုက်အောင်ပါဘာလဲသွားလာပြီဖုန်းကြီးရတော့ဘာကြီးလဲဟာအဲ့လိုလောက်တဲ့လူတွေရှိလားမသိခင်ဗျာအဲ့လိုမျိုးလေးတရားအဲ့လိုမျိုးလေကိုကကိုတက်နေပြီမြေကြီးနဲ့ပြန်တုတ်တက်တဲ့လူတွေရှိလားမသိ2021ခုနှစ်မှာအဆင်မပြေဘူးဆိုတာကျွန်တော်မပြောတော့ဘူးလို့စဉ်းစားထားပြီမဲ့ဒီတပုတ်ကတော့အဆင်မပြေပြောရမယ်ထင်တယ်ဆက်ဆက်လာတဲ့ကသူကတက်နေနေပေါ့နော်တက်နေလိုက်တာโอเคဒါအချွေဘူးဖောက်တာဟုတ်ဟေးဒါပါလေအချီကျူ။အိုးအဲ့လားတော်တော်စိတ်ပါပါ။ဟောဘရိုနီနီလေးလေးဝင်ရောက်ပြစ်ထဲလေး။အိုးဒါငါထင်နေထင်နေအဲ့ဘီစကွတ်ကြီးရအောက်ကိုကြားတော့မယ်လို့ထင်နေ။အဲ့လားလေခံစားခက်တယ်ပေါ့နော်။ကျွန်တော်ငယ်ငယ်တုန်းကဆိုဘစ်စကွတ်ကိုအာ no နဲ့တို့စားတယ်ဘစ်စကွတ်ကအကူပြုတ်ကြပါအဲ့လားဆိုရင်ဘာလို့လောက်ကမှမသိအဲ့လားကိုလက်လေးနဲ့နှိုက်ပြီးယူတော့လဲသူကကြွေသွားတယ်ဆိုတော့ဇွန်နဲ့ခတ်ပြီးစားရတာပေါ့ကွာတိလားအဲ့လားလေတော်တော်ဆိုးတယ်ပေါ့နော်โอเคဒါကြောက်ခွာတာမဟုတ်စိတ်ရှိရှိလေးကြောက်ခွာပြီးပါ Oh shit ဒါပါငှက်လေးပြန်Bro, oh, bro, လက်ကြီးနဲ့မတုံးနဲ့လေ bro. တ िश ူးလေးပါလေးနဲ့တုပ်လေ။ပြီးကြရဲ့အဲ့လက်ကြီးနဲ့ဟိုး Okay, dad. Oh, she's sorry. Oh my god, ညလုံးကြီးနဲ့ Okay, အဆင်ပြေသေးတယ်။အဆင်ပြေသေးတယ်။ထပ်ကြည့်ကြည့်မယ်။တန်ရိုက်ပြီ။ Oh. ရေးတာပါလေတာ။ Oh, အလားအလားလုံးဝခံစားအခက်ဆုံး။မနေ့ရုံသွားတော့မယ်ဆိုဖုန်းကြည့်လိုက်တာ battery no battery သွားပြီအလား။အလားတော်တော်ခံစားအခက်တယ်။ဒီတားကြတော့ဇာတိဥရုholiday မှာ saturday sunday ကြမှာမိုးရွာတယ် monday to friday နေပူတယ်ဆိုတော့အဆင်မပြေဘူးเนาะအဲ့လားလောကအဆင်မပြေဘူးတလားမိုးနဲ့မင်းကြီးကဘယ်လိုဟောမလဲမိုးနဲ့မင်းကြီးကတလားမတရားဘူးပေါ့အဲ့ဒါတရုတ်ကားတွေကလေမိုးနဲ့ကြီးမိုးနဲ့မင်းကြီးမတရားဘူးပေါ့เนาะရုံပိတ်ရကြမှာမိုးရွာတယ်ဆိုတော့အဆင်မပြေဘူးလားဒါပါ say hello
message ကလေအဲ့လိုမျိုးကိုကဥမာ ISD ဆိုပို့ဆိုတော့เนาะကိုကသူ့ရဲ့ဖုန်းလေးရဲ့ message လေးကလာနေတာကြည်啊 message ကလာနိုးလာနိုးလာတော့လဲ okay တဲ့โอ้တချို့လူတွေဆိုလာသေးလက်မတွေပဲပို့တာဒီတုံးတန်းဆိုလက်မတွေပဲပို့တာငါကြီးဒါဖုန်းဘက်ထရီကျိုးသွင်းတယ်မဟုတ်လေရပြီလေမဟုတ်တွင်းလိုက်လေအဆင်ပြေပြီโอเคတွင်းလိုက်ပြီ good နောက်ဆုံးတော့ဒီတောင်းအောင်ကြော်နိုင်ခဲ့ပြီပေါ့ဟာပါမီရှူမီပါငါအတိတယ်အဲ့လိုမျိုးကျွန်တော်လည်းဖြစ်ဘူးတဲ့ပေါက်ပြီပေါက်သွားပြီတရင်ကျွတ်တော့ငယ်တော့တရင်ကျွတ်မှာအဲ့ဒီဒုံးပြန်လေးကိုလွတ်တာตุ๋นเนี่ยเนี่ยโนซี่กว่าได้แท้ดีหลุดตาကျွန်တော်อ่ะမြေကြီးပေါ်မှာစိုက်လိုက်တာစိုက်ပြီးတော့မီးတို့လိုက်တာဒါမြေကြီးเนี่ยตัวติดနေတော့အပေါ်မမြောက်အဲ့ဒီနေရာမှာဘုံလို့ပေါက်သွားတာအဲ့လိုမျိုးကြုံမှုပဲကျွန်တော်လည်းဒီလားအိုးစာရွက်ကိုအကြီးဒါပါလေโอ้ shit ပမ္မကြီးပြုတ်ကျသွားတာပါဘရိုကောင်းကောင်းထည့်ရနေပြီဘရိုကောင်းကောင်းလေးထည့်ဖြည်းဖြည်းလေးလက်မမှန်လေးထည့်ရနေပြီဒါပါတိတ်ခွာတာတော်ရိုက်စီโอเคအိုးအဲ့လားလေခံစားခတ်တယ်နော်တော်ရိုက်စီကကိုပစတဲ့ရောက်ကန်နေတော့မှအောက်ကိုဘေးစင်နဲ့ပြုတ်ကျသွား Memory stick โอเคတန်ကွေးသွားတယ်အေးဒါတတော်နဲတဲ့လွဲတာတော့မှတော်သွား skin နဲ့လွဲရတော့အဲ့လားပြောရတလားโอ้ชิตันย้ายตาเรามา9หยังย้ายเลยเนเรสเกไม่รู้ตาเนเจทุบเลยบายเลยอ่ะไอ้นี่ไปกุมนี่โอ้เย้โอเคแล้วจูยูบีជីတဲ့កောင်យូបាទលេហាតកែលឿជីတဲ့កောင်ទ្រសេញញិឡាទីឡាទូអាចន្ទរទ្រសេញញិឡាឌីវីឌីអូជីហាទ្រអសិមិនពីតកែអសិមិនពីឌីវីឌីអូអូខេ Wi-Fi មិនមានយូហ៎អាមអ្សុញអូស៊ុញនេះតွားយីငါထင်းလေ bro ဟာအလာတော်တော်ခန်းခတ်တယ်โอเคအဟတ်တ िश्यू လေးနည်းနည်းလေးပဲရှိတော့တယ်အိုးအလာနဲ့သွားကုန်းရင်တော့သွားပြီအလာနဲ့အလာနဲ့ဘလို့သုံးရမလဲအလာအဲ့ဒီဒါလက်ဖွာလောက်လေးဘလို့သွားပြီးသုံးမလဲအလာလကတော့အီးပေးသွားပါသိရလားဘာဗီဒီယိုကြီးလဲဒါကြီးอ่ะဟာတကယ်လွယ်ရမှတော့လွဲနေတယ်အလွယ်တကအလွယ်ဆုံးအလွယ်များဆိုတကယ်အဲ့ဗီဒီယိုอ่ะလွယ်ရမှတော့လွဲနေတယ်အလွယ်တကအလွယ်ဆုံးအလွယ်များအာဒီဗီဒီယိုကျွန်တော်အဲ့ခေါင်းတင်ပေးလိုက်တော့မယ်โอเคဟာဘာကြီးလဲမြင်ရောဖြဖြတားလဲရတယ်လေဒီအော်ခြေတော်ကြီးစိတ်ဝါပြီလားအော် watch movie online I'm not a robot oh yeah ရုပ်ရှင်ကကားကောင်းနေလိုင်းရထစ်သွားတာ oh my god တကယ်အကုန်လုံးအဲ့လားတလွဲတွေကြီးပဲကဒီဗီဒီယိုကြီးကတကယ်ရေခဲ့တဲ့တားထဲမှာမှားပြီးလွတ်ပြစ်လိုက်တာပါတဲ့မှားပြီးလွတ်ပြစ်လိုက်တာပါတဲ့နောက်ဆုံးဥစားကြီးကဟိုခွက်ထဲကိုတွန်းအားမှာအမိုက်ကိုဇွန်းမှားပြီးလွတ်ပြစ်လိုက်တာအဲ့လိုအခုအဲ့ဗီဒီယိုထဲမှာပြသွားတဲ့ဟာလူတော်တော်များများအဲ့လိုမျိုးလွဲဘူးမယ်လို့ထင်တယ်နော်ကျွန်တော်နဲ့အတူတူဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ပရိသတ်တို့ရင်ထဲမှာလည်းတော်တော်ကြီးလွယ်သွားမယ်လို့ထင်ပါတယ်ကျွန်တော်ကတော်တော်လွယ်သွားပြီအဆင်ပြေတော့ Okay
ဒီနေ့တော့ဒီလောက်ပါပဲဆက်ပြီးလဲနောက်တစ်တပုတ်ထပ်မကြည့်ရအောင်โอเคကျွန်တော်ဗီဒီယိုလေးကိုအခုလိုမျိုးအဆုံးထိလိုက်ပါကြည့်ရှုပေးကြတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးဒီလိုမျိုး reaction ဗီဒီယိုလေးတွေကိုနှီးစင်တဲ့အမြန်တင်ဆက်သွားနိုင်အောင်လဲစူးစမ်းသွားမယ်ဆိုတဲ့အကြောင်းပရိသတ်တို့တခါလေးပြောချင်ပါတယ်ပြီးကြတော့ဒါပဲ thank you guys see you in the next video